နေတတ်တယ်ဆိုရင်လမ်းမထောင်လာပုံမျိုးကလေးတစ်ချက်လောက်နေပြီပါ Be You Beauty ရဲ့ video အချက်အလက်တွေကိုကြည့်ချင်ရင် subscribe ဆိုတဲ့နေရာလေးကိုကလေးတစ်ချက်လောက်နေပြီပါ website facebook နဲ့ instagram ကိုလည်းအားပေးကြပါအောင်နော် bye bye